ပြောတော့ကသူ့ကိုစားကြိတ်တဲ့အချိန်တော့အခုအကျဉ်းဆုံးကိုလာတယ်ဟာပြီးတော့ချေမိုးနဲ့ချေစာမြို့ငါမို့ကြော်တွေဝဲချေဆိုတဲ့ကောင်မဒီကောင်မဟုတ်ကောင်လေးကချစ်စရာလေးအခုမှနည်းနည်းလေးဝသွားလို့ကြိုက်တာသားကတူတူကတကယ်လို့ဆိုဘွာဘူးမလားဒီနေ့ like ကိုမလိုက်တာအဲ့တော့ကိုကပြတ်သေးတယ်ဒီယိုကြီးကိုကြိုက်မှလားအဲဘာမှလည်းမဒီလိုအခုမှနည်းနည်းလေးဝလာမှဒီကောင်မကြည့်ကောင်မအမျိုးတွေလည်းမှလည်းကောင်မအယူဆူဆုံးမောင်မိုက်တွေမှလည်းအယူဆူဒါတော့ခုဆိုကိုမောင်တမိုင်းဆိုခုခုနကရှူတင်မှာဆိုစလိုက်နောက်လိုက်ပြောလိုက်ပါလိုက်ခုဆိုအလုပ်ရအခုသူ့လောက်နဲ့တူတာအလုပ်ကိုနေကိုပြည့်တယ်မောင်မလေးမတွေ့တာကြာသူ့ကိုကြာတယ်လည်းဘာလို့ဆိုတော့သူလည်းနေတိုင်းသူကဝါရှိတယ်လေဘွာလိုင်းတွင်တာရှိတယ်လိုင်းတွင်တာရှိသူ့နဲ့အချိန်ပေးမိသူ့မယ်ဒါသူ့စီပွားရေးလीကိုကို့အတွက်ကြာတော့ဒါမောင်တမိုင်းတော့မောင်တမိုင်းပဲတကယ်လည်းအရင်ဒီဆုံးတော်သားဖွဲ့မှာလာတကယ်ညာပြက်လိုက်ပြန်ချက်တော့သူ့ပါဒီတော့ပါလေဆက်ဆက်ဘွာတွေကတူတူပဲတူပဲခံလည်းမဆောင်တော့သူသွားရလို့မျိုးသူပြောကိုပြောအောင်ပြောနာတော့သူလည်းပြောချင်ပါကိုလည်းပြောချင်ပါပဲဆက်ဘွားမှာသူနဲ့ကိုနဲ့လည်းရခဏခဏဖြစ်တယ်စိတ်လဲဆိုးတယ်ဒါပေမဲ့အပြာကြီးမဟုတ်ဘူးခဏပဲဒါပေမဲ့အင်းလုံးကဘုံဝင်လေးလေးပြောတတ်တာပါနော်စိတ်တမ်းမထားတတ်တော့စိတ်ဆိုးတယ်စိတ်ဆိုးစိတ်ကြောက်လည်းဘာဖြစ်တယ်ဘာကြီးဘာဖြစ်တယ်ညာဖြစ်တယ်အင်းကြီးကဘာဖြစ်တယ်အားလုံးနည်းနည်းပြောရင်ခဏပဲပေါ့ဖျက်လျှောက်တဲ့အတူတူဆိုတော့ငါအခုချိန်ဒီလည်းအတူတူပဲဆက်ဆိုးတူတူကြော်တယ်ပေါ့အကျော်ပြီးတော့အနီးသားပွဲပါတယ်မနေဦးတော့နဲ့မနေ့နေ့လောက်ချင်းစစနဲ့စမ်းနေရပြီ15နှစ်လောက်ရှိပြီငငငရေရလေရကြပါဆိုတော့တော်တော်ကြပြီအခုဆိုရင်တော့ခလေးညောင်တောင်ရတယ်ဘာရာတို့ကမြေချင်အောင်ဖားကြီးဘယ်နှယောက်ရပြီကိုရရတော့ကိုချင်မအပြုတ်ပါပဲအပြုတ်ဆိုတော့ကျွန်မတို့ကထိန်းထားရလေအဲ့လိုမင်းကြီးကလည်းကြားတယ်ဒီတော့ဘယ်မှမသွားဖြစ်တာအလုံးနဲ့မိသားစုနဲ့အိမ်မာနဲ့ပဲဟုတ်ဆယ်နှစ်ကျော်လောက်အဆောတာကိုတမင်းထုံးနဲ့ဒါစပြီးတော့ဥစ္စာဆိုရပြအဲ့ဒါမေးအဲ့ဒါမေးအရန်ပြောချင်တာဘိုင်းအရန်ပြောချင်တာကိုကအစမျိုးထုံးဘက်ကသူ့နဲ့မချစ်လို့မဟုတ်ချစ်တယ်ဒီကောင်မကလည်းမိကလာချင်းသီးတာမိကလာချင်းပါချင်းတယ်ဟမ်အသေးခွဲပင်ရမှာဒီကောင်မဒါဆိုတော့မနေလို့လည်းမဟုတ်ပါဘူးဒါယောက်ျားလေးဆိုတာယောက်ျားလေးဆိုတာယောဟာလေမဟုတ်ဒါမင်းလေးဆိုတာလေဒါမဲနိုင်ရတယ်လို့ပဲအိမ်တော်ယူလို့ဆိုတာအဲ့တော့ဒါဆက်ရမယ်လေအချင်းချင်းစာမေးဝဲအောင်ပြီးမှသူ့ကိုလည်းမချစ်လို့မဟုတ်ဘူးညီမတို့ကသူ့ကိုအကြောင်းကြီးပြောပြလိုက်မယ်နော်ညီမတို့ကအမလေးမချစ်နိုင်ညီမတို့ကသူ့ကိုစားကြိတ်တဲ့အချိန်တော့အခုအချင်းဆုံးကိုလာတယ်ညီမတို့အမကယင်မောကကိုဒေါ်တာဘွဲ့မှာယင်ဆုံးလိုက်သေးတယ်လိုက်တော့ညီမတို့ကအခုအဲ့တော့သူအမလေးသူကဟာပြီးတော့ချေမိုးနဲ့ချေစာမြင့်ငါမို့ကြော်တွေဝဲချေဆိုတဲ့ကောင်မဒီကောင်မအာပြောပြအောင်မကြာညီမတို့ကပတ်သွားตู้เลยกว่าโหว่าบ่กูกองนี่อ่ะฉิเสียเลยกูมาเนเนเลวะตัวลูกไฉ่ดาตาตู้จูกูตะเกียวสุพวาบ่ดูมาละบ่ดูมาละกูอ่ะบ่ติดกูอ่ะเนี่ยบ่ติดซะรออ่ะเนี่ยนี่มึงรู้จักซะรอเฮ้ยนอกรอบมาบ่หลอกเลยบ่หลอกซะดีโลปုံบ่ฮู้กูคุยเปียๆโดหลอกสิติเตลีอ่ะนี่ดิจะรู้มาอ๋องไฉ่ดาล่ะอ้าวไปอ่ะจะตะเกียวเบ็ดล่ะเฮ้ยนี่มาจ้ะรออยินชินเนาะโอ้ยินเนี่ยอ่ะမင်းကလေးနဲ့ယောက်ျားလေးဖွင့်သွားတငယ်ဘက်ကပဲ။ဟုတ်ကဲ့။အမျိုးသမီးလူတွေကချစ်တယ်။ဒါပေမဲ့သူကချစ်ပေမဲ့လည်းသူကတငယ်ပဲ။ရှင်းလာရင်တော့မရဘူး။ဒါပေမဲ့မပါဘူး။ဘလို့ပဲဤတုံချစ်တယ်ပြပြသူတငယ်ပဲ။ချိန်တန်။ဒီစကားလေးမပြောနဲ့ပြောပါနဲ့ကြောင်။ဘာပြောချိန်နဲ့ပြောချင်တယ်လေ။ဟဲ့နဲ့ဟဲ့မင်းတို့ကအဲ့လိုလေဒီလိုလည်းမဟုတ်တော့ချစ်စရာလေးနေမျိုးသူနဲ့ like ကိုမလိုက်တာ။အဲ့တော့ကိုကပြတ်သေးတယ်။ဒီယိုကြီးကိုကြိုက်မှလား။အဲဘာမှလည်းမဒီလိုအခုမှမနည်းနည်းလေးဝလာမှဒီကောင်မကြည့်ကောင်းတာအမျိုးတွေလည်းမှလည်းကောင်မအယူဆူဆုံးမောင်မိုက်တွေမှလည်းအယူဆူဆုံးသူ့မဆိုဒါအချစ်စရာလေးသူတယောက်တည်းယူဆူအဲ့တော့ကိုကတော့မလုပ်ဘောဘာသွားမလုပ်တော့မဟုတ်ဘူးလေဒါကြိုက်တာဆိုကိုကမင်းမျက်လုံးရောရှိတယ်မျက်လုံးကောင်းလားမျက်လုံးခွဲပေးရမလားတော့မယ်မင်းတို့တာသူ့ပဲကြိုက်တာဆိုအဲ့ဒါနဲ့သူ့အရင်ဆုံးဒီသူ့မို့အဲ့ဒီသမီးစားတန်တန်အောင်ကြားရတော့ကိုနဲ့အဲ့တော့ပတ်ပတ်ရရကိုနဲ့ဆေးရအရေးတွေးရကိုသားရမနက်နာလာရမနက်နာလာရနာပေါ်ဝင်အဲ့တော့အဲ့တော့ယန္နာဘုံတငယ်ချင်းဒီလိုလေးအဲ့ဒီမှာကိုပြောပြတာဟဲ့နောက်အဲ့တော့သူတော့ကလည်းရင်းနေတယ်အဲ့လိုပဲရင်မောမောင်လေးကမင်းကိုကြိုက်လို့လို့ပြောတယ်သူကမကြိုက်ကိုမကြိုက်တာအဲ့ကောင်လို့လေနှစ်ပတ်ပြေးတာနော်သူကခါရာခါရာအဲ့တော့သူကလှနေတာဟုတ်အဲ့တော့လှတာဟုတ်အခုကြတော့အောက်ဆုံးတော့ပြောဟာအဲ့တော့အဲ့လိုမျိုးလေးကိုကသူနဲ့ကြုံခဲ့ဆိုအဲ့ဒါနဲ့ကိုကအရင်ဆုံးတိုင်းပြေးတာဒါပေမဲ့နောက်ပိုင်းကျမှသူတို့ပြန်ညှိသွားတာဟုတ်ကွယ်ကွယ်လေးဒါပူဇာပဲအပူဇာပဲနေမျိုးတွေကလည်းကိုချစ်ပါတယ်ဗျာသူကလိမ္မာလေးရင်းချက်လူဆိုတာလေဖះအစိုးနဲ့အကောင်ဂျွန်လွဲပေးတယ်ဒီကောင်ကစားလိုက်နိုင်တယ်ဘာပြောရမလားတန်ကွာကိစ္စဒါမှအဲ့လေအကုန်လုံးပြန်နေတာပဲသူမပြောတာမှပြောတာဟိုတက်ကားတာဘာလည်းမသိဘူးကိုကြည့်လိုက်တာသူနာပြီနောက်ပြီးတော့ကြာသူတို့ပဲအဝေးရပဲအားပေးရကိုကိုနားမထွက်ဘူးအဲ့ဒါလေအဲ့ဒီဟာပါသေးတယ်နည်းနည်းနာမည်တွေအများကြီးရှိတယ်သူကအီတန်နာ
Itong, silikon, tangwa mero. Ali wajar itu kunci itu pialam lah. Luai u juga macam tu asu lah. Tapi ni mewah ni, tu kunci dah. Tuah ni mewah tu, tuah ni mewah tu ni ya jendi. Ni mewah tu ah kansu lah. Ni mewah tu ah tuah ya jendi, macam kangau lah. Malay, ni mewah sajila. Kau malay ni sajila, macam tu asu lah. Ni mewah tu ni ada kita nak aja. Malay. เออเด็กๆดูมันนั่งเฉยๆมันไล่เด้อเนาะเฮ้ยหาเรื่องมันเอามาตีอ่ะกูเต็มดีแล้วเนาะตะเหงบักอ่ะรู้แล้วแหละเขาจะปุ๊บนี่ปุ๊บนี่เต็มได้เลยดิกูก็ล่ามาบลาเลยอ่ะกูก็เนี่ยยีได้ชัดเสียเลยเฮ้ยนี้อยู่ยีเนี่ยว่าเมนดาลีเนี่ยบ่รู้มาอะเมียอยู่อะไรเลยตะกันไหนไม่รู้มันบอกอะไรเนาะจ้าดิ